ရှိပြီးကိန်းစင်ရင်ပိုထီလို့ဆုံးပြီဆိုတာမဟုတ်ကြောင်းပြန်လည်ဖြည့်ရှင်းလာတဲ့ဝေလူကြောင့်ပရိသတ်များရှင်လက်ရှိဖြစ်ပေါ်နေတဲ့ရှေးဘေးတင်အခြေအနေတွေကြောင့်မြန်မာနိုင်ငံတဝမ်းမှာရှိတဲ့ကုညီကယ်ဆေးရေးအသင်းတွေဟာဆိုရင်အားကျုံမန်တန်နဲ့ကုညီနေကြတာဖြစ်ပြီးတော့အဲ့ဒီထဲမှာဝေလူကျော်တို့အသင်းလည်းပါဝင်နေတာဖြစ်ပါတယ်။ဝေလူကျော်ဆိုတာကလည်းအမှုပေါင်း16,000နဲ့နာမည်ကြီးနေတဲ့မင်းသားတစ်လက်ဖြစ်ပေမဲ့လည်းဒီလိုမျိုးလူမှုကယ်ဆေးရေးလုပ်ငန်းတွေမှာလက်မနီးပဲနဲ့ပါဝင်ကုညီကယ်ဆေးပေးနေသူဖြစ်ပါတယ်။ဝေလူကျော်တယောက်ရှေးဘေးတင်ပြည်သူတွေကိုကယ်ဆယ်ရင်းနဲ့ပိုးထီပြီးဆုံးပြီဆိုပြီးတော့နာမည်ကြီးနေကြတာဖြစ်ပြီးဝေလူကျော်ကတော့ပိုးထီပြီးမဆုံးချောင်းကိုပြန်လည်ဖြည့်ရှင်းလာခဲ့ပါတယ်။သူအနေနဲ့ကုညီကယ်ဆယ်ရင်းလုပ်ငန်းတွေမှာတရားရတာမျိုးတွေရှိရင်ဒါပေမဲ့အစိုးရလုံးနဲ့အချင်းကြီးနဲ့ရင်ဆိုင်ရတာမျိုးတော့မရှိဘူး။ကုညီကယ်ဆယ်ရင်းလုပ်တယ်ဆိုတဲ့ကတော့ဒဏ်ရာကအနည်းနဲ့အများတော့ရကြမှာပဲ။ဒါရီဟာအေးဆေးပါပဲမမှုပါဘူးလို့ဆိုပါတယ်။ကုညီကယ်ဆယ်ရေးလုပ်ငန်းတွေလုပ်တဲ့အခါမှာတော့ငွေတို့ကင်းတို့နဲ့တွေ့တာမျိုးတွေတော့ရှိရင်ဒါပေမဲ့အန်တီမဖြစ်ကြပါဘူးလို့ဆိုပါတယ်။သူ့အနေနဲ့လည်းကယ်ဆယ်ရေးလုပ်ရင်ပိုးထီပြီးတော့ဆုံးသွားတယ်ဆိုတာလုံးဝမဟုတ်ကြောင်းပြောလာခဲ့ပါတယ်။သူ့ကိုဝိုင်းပြီးစိတ်ပူပေးကြတဲ့သူတွေကိုလည်းကျေးဇူးတင်ကြောင်းပြောဆိုလာပါတယ်။ဒဏ်ရာကတော့ခြေနောက်တစ်ခုလုံးဒဏ်ရာဒဏ်ချက်တွေကြီးပဲလို့ဆိုပါတယ်။ကယ်ဆယ်ရေးလုပ်တဲ့နေရာမှာလည်းလူမှုဝန်ထမ်းအဖွဲ့တွေကရောကယ်ဆယ်ရေးလုပ်နေကြတာဖြစ်တဲ့အတွက်အတွေ့အကြုံရှိကြတဲ့ပရာဟိတအနေနဲ့တတတအားပါဝင်ကူညီပေးကြတဲ့သူတွေတော့ကယ်ဆယ်ရေးအတွေ့အကြုံသိမရှိတဲ့အတွက်သတိထားပြီးလှုပ်ဆောင်ကြဖို့နဲ့ကယ်ဆယ်ရေးသွားတဲ့အခါမျိုးတွေမှာဒေသခံတွေကိုခေါ်သွားတင်ကြောင်းပြောပြလာခဲ့ပါတယ်။ကိုကနင်းမြေမကျွမ်းခြင်းဘယ်နေရာမှာဘာရှိမှန်းမသိတဲ့အခါအန်နီယန်နဲ့ကြုံတွေ့နိုင်တာကြောင့်ကယ်ဆယ်တဲ့အခါမှာလည်းသတိထားပြီးကယ်ဆယ်ဖို့အတွက်ပြောပြလာခဲ့ပါတယ်။အခုချိန်မှာရှေးလဲပြန်ကျနေပြီဖြစ်တဲ့အတွက်အိမ်ကိုပြန်ပြီးတန်ရှင်ရေးတွေဘာတွေလုပ်တဲ့အခါမျိုးမှာမွေတွေကင်းတွေခိုးအောင်နေနိုင်တာကြောင့်သတိထားပြီးလှုပ်ဆောင်ဖို့အတွက်လဲဝေလူကျော်ကသတိပေးစကားပြောထားပါတယ်။ဝေလူကျော်ဟာဆိုရင်တော့ရှေးပင်းသင့်ပြီးအစာမစားရတဲ့သူတွေဟာအစာအိမ်ကျင်းသွားနိုင်ပြီးတော့အစာအိမ်နာတာမျိုးတွေဖြစ်နိုင်တဲ့အတွက်ပထမဦးဆုံးစစစားမယ်ဆိုရင်နူးညံ့တဲ့အစာအစာဖြစ်တဲ့ပါမုံလေးတွေကိတ်မုံလေးတွေစားပေးတဲ့နေဒါဆိုရင်အစာအိမ်နာမှုကိုလည်းတတ်တာစေနိုင်တယ်လို့ဆိုထားပါတယ်။ပရာဟိတသမားတွေအနေနဲ့လည်းရှေးဘေးတင်ပြည်သူတွေကိုတမင်းထုတ်ဝေတဲ့အခါမျိုးတွေမှာတမင်းတတ်တဟင်းတတ်ဝေပေးတာကောင်းပါတယ်။အားလုံးစုပုံထားလိုက်ရင်တိုးသွားနိုင်တာကြောင့်တတ်တရရက်လေးလုပ်ပေးစေခြင်းကြောင့်အဲလိုမှမဟုတ်ရင်တမင်းနဲ့ကြက်ဥပြုံလေးဖြစ်ဖြစ်ထည့်ပေးရင်ရပြီးဒါတွေကအထားခံနေအဓိကကစားကောင်းဖို့မဟုတ်တော့ဘူး။အဟာရဖြစ်စေဖို့ပဲလို့ဆိုပါတယ်။တမင်းထည့်တဲ့အခါမှာလေဖော့ဘူးကိုအပေါက်လေးအနည်းငယ်စီဖောက်ပေးလိုက်တော့ချွေးတွေကအပြင်ထွက်သွားပြီးအထားခံနိုင်တယ်လို့ပြောလာခဲ့ပါတယ်။လူတန်းပီကန်းသူတွေရဲ့စေတနာတွေအလားကားဖြစ်သွားမှဆိုတဲ့အတွက်အခုလိုမျိုးအကြံပေးခြင်းဖြစ်တယ်လို့ဆိုပါတယ်။ဝေလူကျော်ကတော့ပရာဟိတမင်းသားပြီးပြီးအခုချိန်မှလေကုညီကယ်ဆယ်ရေးလုပ်ငန်းတွေကိုအားတက်တရောပါဝင်လုပ်ကိုင်နေတာဖြစ်ပြီးတော့ရှေးဘီတင့်ပြည်သူတွေအတွက်လည်းအားပေးစကားပြောလာခဲ့တာဖြစ်ပါတယ်။ဝေလူကျော်ဖောင်ဒေးရှင်းအဖွဲ့အကောင်လုံးကလည်းရှိပြီးတင့်ပြီသူတွေအတွက်ကုညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေတာဖြစ်တယ်လို့ဖော်ပြထားတာပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့ကျေးဇူးများတင်ပါတယ်ရှင်။